ဟုတ်ပါတယ်အန်တီအရင်တောင်းပန်ပါတယ်ကျွန်မမြန်မာစကားနည်းနည်းလေးဝဲတဲ့ခါကျတော့အင်္ဂလိပ်စနည်းမျိုးမျိုးရပါလားဘာမှလွယ်ဝတ်တဲ့မေအိုးအမ် Okay, struggles my whole life mean Buddha, a job Buddha, so a young honor pit bada. On Voice of America na Andy Long my editor Jimo and me Jimada, Andy VOA America Line, VOA La Gamla, on record she bada na at all the kume anyway going. Now the kuwa what is one life lesson you've learned throughout all of your years, and especially with your recent trip abroad? Have you learned anything? American ပြည်တော်အတွင်းနဲ့ဥရောပနိုင်ငံတွေကလက်ရှိမြန်မာပြည်ဆိုင်ရာပိတ်ဆို့မှုတွေကိုတစ်နှစ်ဆိုင်ကထားတာပေါ့ခင်ဗျာအဲ့တော့အခုတကယ်လို့တစ်နှစ်ပြည့်ချိန်မှာတိုးတက်မှုတွေအဲ့ဒီလိုအပ်တဲ့ပမာဏတခုကိုမရဘူးဆိုရင်ဒီနိုင်ငံတွေနဲ့ပိတ်ဆို့မှုတွေပြန်လဲပြထိုင်းနိုင်မယ်အလားလာနေပါတယ်အခု